ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်ရှင်။အမေရိကန်ခြေစိုက် sorry သတင်းစာဆရာအသက်ခံရတဲ့လူရဲ့ကြောင့် sorry နိုင်ငံကိုကြောက်ခိုင်းမယ်ဆိုရင်စိုးရတဲ့အမားတစ်ခုဖြစ်လိမ့်မယ်လို့သမ္မတ Donald Trump ကသတိပေးလိုက်ပါတယ်။အမျိုးသားလုံခြုံရေးနဲ့အကျိုးစီးပွားတွေကလူ့အခွင့်အရေးအပေါ်စိုးရိမ်မှုတွေထက်ပိုပြီးတော့ကြီးမားနေတဲ့အကြောင်းလဲကျေးဇူးတော်နေ့အားလည်းရဲ့အတွက်မထွက်ခွာခင်မှာသမ္မတကအင်ဗီရိုမှာသတင်းတောက်တွေကိုပြောဆိုလိုက်တာပါ။ sorry နဲ့အတူဆက်လက်ရပ်တည်သွားမှာဖြစ်တဲ့အကြောင်းလဲသမ္မတ Trump ကကြေညာခဲ့ပါတယ်ရှင်။အပီပီဆိုင်ရာရဲတပ်ဖွဲ့အင်တာပိုရဲ့ဥက္ကဋ္ဌတဲ့အဖြစ်တောင်ကိုရီးယားနိုင်ငံသားကင်ဂျုံယန်းကိုဒီကနေ့ပဲရွေးချယ်လိုက်ပါတယ်။ယာယီဥက္ကဋ္ဌတာဝန်ယူထားတဲ့ကင်ဟာဥက္ကဋ္ဌတဲ့အဖြစ်နှစ်နှစ်တာဝန်ယူသွားမှာပါ။သူ့မတိုင်ခင်အင်တာပိုအကြီးအကဲအဖြစ်တာဝန်ယူခဲ့တဲ့တရုတ်နိုင်ငံသားမန်ဟောင်းဝေကတော့ပြီးခဲ့တဲ့စက်တင်ဘာလနှောင်းပိုင်းမှာတရုတ်နိုင်ငံကိုဒီအလဲအပက်ပြန်တဲ့အချိန်မှာပဲရုတ်တရက်ပျောက်ဆုံးသွားခဲ့ပြီးတော့နောက်ပိုင်းမှာတော့လက်ဆားမှုဆွဆွဲချက်နဲ့ဖမ်းဆီးထိန်းသိမ်းခံထားတဲ့အကြောင်းသတင်းတွေထွက်ပေါ်ခဲ့ပါတယ်ရှင်။မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာကြီးမားတဲ့အခက်အခဲတွေအထူးသတိပြုမိရဲဆိုတာကိုနေပြည်တော်မှာလှုပ်တဲ့အခမ်းအနားတစ်ခုအတွင်းမှာဒေါက်ဆန်းစုကြည်ကပြောဆိုသွားပါတယ်။စိုးရိမ်ပွဲအခြေအနေတွေရှိနေဆဲဖြစ်ပြီးအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်တွေအကြားတိုက်ပွဲတွေဆက်ဖြစ်နေတယ်လို့တိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေကြားမှာလည်းတိုက်ပွဲတွေကဆက်ပြီးတော့ဖြစ်နေဆဲဖြစ်တဲ့အကြောင်းဒီအခြေအနေတွေအပေါ်မပြတ်သတိပြုထားပြီးဆွေးနွေးပြောဆိုတာဆက်ဆက်ညှိနှိုင်းတာနဲ့အပြည့်အလန်ယုံကြည်မှုနားလည်မှုတိဆောက်ရေးခိုင်မာတဲ့တန်ဋိဌာန်နဲ့ဖြည့်ရှင်းမှုရည်ရွယ်ထားတဲ့အကြောင်းဒေါ်ဆန်းစုကြည်ကပြောဆိုသွားခဲ့ပါတယ်။